အားလုံးပဲမင်္ဂလာပါကျွန်တော်ရော review ပါဒီ video လေးမှာတော့ကိုက Zoom meeting တစ်ခုကိုတာဝန်ယူပြီးတော့ဆောင်ရွက်ရမယ်ဒါပေမဲ့မအားလက်လို့ဒီ Zoom meeting ကိုတခြားသောသူတူတူတယောက်ကိုလွှဲပြောင်းပြီးတော့မယ်ဒါပေမဲ့ကိုက Zoom meeting ထဲမှာရှိမနေဘူးဒါကိုဘယ်လိုမျိုးလွှဲပြောင်းပေးမလဲဆိုတာကိုကျွန်တော်ကပြောပြပေးသွားမှာဖြစ်ပါတယ်ဒီလိုမျိုးလုပ်တဲ့ process ကိုတော့ Zoom host key နဲ့ Zoom meeting ကို host ပေးရလို့ကျွန်တော်တွေကသုံးလုပ်ပါတယ်ဟုတ်ပြီဒီ video ရဲ့ပထမပိုင်းမှာတော့ Zoom meeting host key ကိုZoom meeting မှာရလာအောင်လို့ဘယ်လိုမျိုး setting တွေချိန်သွားရမလဲဆိုတာကိုပြောပြပေးမှာဖြစ်ပြီးတော့ဒုတိယပိုင်းမှာတော့ကိုက Zoom meeting ကိုလက်ခံရယူတော့မယ်သူအနေနဲ့ဘယ်လိုမျိုးဒီ Zoom meeting ကို post key ကိုအသုံးပြုပြီးရယူရမလဲဆိုတာကိုပြောပြပေးသွားမှာဖြစ်ပါတယ်။အရင်ဆုံးကျွန်တော်တို့က Zoom setting တွေကိုသွားဖို့လိုပါတယ်။ Zoom setting တွေရောက်ပြီဆိုရင်အရင်ရှိပြီးသား meeting တွေကို Zoom host key အသုံးပြုလို့ရအောင်ပြင်ဆင်မယ်ဆိုရင်ပြင်ဆင်လို့ရတယ်လို့ meeting အသစ်တွေပြုလုပ်တဲ့အခါမှာဆိုရင်ထည့်သွင်းပြုလုပ်မယ်ဆိုရင်လည်းပြုလုပ်လို့ရနိုင်ပါတယ်။ဒီမှာတော့ရှင်းသွားအောင်ကျွန်တော်ကမီတင်အသစ်တစ်ခုကိုလုပ်ပြပါမယ်။မီတင်အသစ်တစ်ခုစပြီဆိုတာနဲ့ကျွန်တော်တို့ကတိတ်တိုင်းစတဲ့အသေးစိတ်အချက်အလက်တွေကိုကျွန်တော်တို့ဖြည့်သွင်းပေးဖို့လိုတယ်။ဒါတွေဖြည့်ပြီးသွားပြီဆိုရင်တော့အောက်မှာရှိတဲ့ event option ထဲမှာ allow participant to join anytime ဆိုတဲ့ cloud တွေကိုဖွင့်ပေးထားဖို့လိုအပ်ပါတယ်။ဒီ cloud ကတော့ zone host ကြီးအသုံးပြုဖို့အတွက်ဆိုရင်မပြစ်မနေလိုအပ်တဲ့ cloud ပဲဖြစ်ပါတယ်။ဒီ cloud လေးကိုဖွင့်ထားခြင်းအပြင် participant တွေဒီ host မရှိနေရင်တော့မှဒီ zone meeting တွေကိုချိုးပြီးတော့ဝင်ရောက်နိုင်မှာပဲဖြစ်ပါတယ်။ဟုတ်ပြီ။ဒါလေးတွေဖြည့်ပြီးသွားပြီဆိုတော့ကျွန်တော်တို့ create လုပ်လိုက်ပါတော့မယ်။Zoom ရဲ့ host key code တွေကိုဘယ်နေရာမှာကြည့်ရမလဲဆိုရင်ပထမအောင်ဆုံး Zoom website ထဲကိုသွားမယ်။ Zoom website ထဲကိုရောက်သွားပြီဆိုရင် profile ရဲ့အောက်ဘက်မှာဆိုရင် host key code 6လုံးကိုဖော်ပြပေးထားတာပဲဖြစ်ပါတယ်။ဒီ code 6လုံးဒီအခြေမီ၍ပြင်ဆင်ခြင်းလို့ပြင်ဆင်လို့ရပါတယ်။ဒါပေမဲ့ meeting စတာတဲ့အခြေမျိုးမှာဆိုရင်တော့ပြင်ဆင်လို့မရဘူး။ဒီ host key 6လုံးဒီကျွန်တော်တို့ရဲ့ privacy နံပါတ်တွေဖြစ်တဲ့ဒီနံပါတ်တွေကိုကျွန်တော်တို့တွေက participant တိုင်းကိုပေးတည်ကြမလို့ဘူး။ကိုက host အနေနဲ့ပြောင်းလဲပေးမယ့်သူ host အနေနဲ့ဖြစ်စေခြင်းနဲ့သူကိုပဲကျွန်တော်တို့ကဒီ code 6လုံးကိုပေးပို့လိုက်မယ်ဆိုရင်သူဒီ host ပြည်လာမှာပဲဖြစ်ပါတယ်။ဒုတိယပိုင်းမှာတော့ကျွန်တော်ကဘယ်လိုမျိုး Zoom host key ကိုအသုံးပြုရမလဲဆိုတာကိုပြောပြပေးသွားမှာဖြစ်ပါတယ်။ကျွန်တော်တို့ Zoom meeting တစ်ခုကိုတခြားသော meeting လို့လိုပါပဲ။ meeting link ကနေတစ်ဆင့်ဖြစ်စီ meeting ID တွေ meeting passcode တွေကိုအသုံးပြုပြီးဖြစ်စီဝင်ရောက်ရမှာဖြစ်ပါတယ်။ကျွန်တော်ကတော့ meeting ID နဲ့ passcode ကိုအသုံးပြုပြီးတော့ဝင်ရောက်ပါမယ်။ဟုတ်ပြီ။ဒါဆိုရင်ကျွန်တော် meeting လေးကိုမျိုးအတွက် password လေးရိုက်လိုက်ပါပြီ။ဟုတ်တော့ meeting နဲ့ကိုရောက်သွားပါပြီ။meeting မှာဆိုရင်ကျွန်တော်ဒီတခြားသောအတန်းသူအတန်းသားတွေစောရောက်နေတာမျိုးကိုတွေ့ကောင်းတွေ့နိုင်ပါတယ်တခြားသောကျောင်းသူကျောင်းသားတွေစောရောက်နေတာမျိုးကိုတွေ့ကောင်းတွေ့နိုင်ပါတယ်ဘာလို့လဲဆိုတော့တို့ကအချိန်မီဝင်လာရောက်လည်လို့ဖြစ်ပါတယ်ဟုတ်ပြီအဲ့ခါကျရင်ကျွန်တော်က participant မှာဆိုရင်အခုလက်ရှိက participant role ပဲရှိသေးတယ်ကိုက host ဖြစ်ချင်နေဆိုရင်တော့ claim host ဆိုတဲ့ cloud ကိုနှိပ်လိုက်မယ်နှိပ်ပြီး host key 6လုံးကိုကျွန်တော်တို့ရိုက်ထည့်လိုက်ပါမယ်အဲ့ host key 6လုံးကိုရိုက်ထည့်လိုက်ပြီဆိုရင်အခုကျွန်တော် host ဖြစ်သွားပါပြီအဲ့အခါကျရင်ကျွန်တော်ဒီ host တယောက်လုံးလို့ရတဲ့ breakout room ခွဲတာလိုမျိုးတခြား zone ပူကောက်တာလိုမျိုးတွေအကုန်လုံးကိုလုံးလို့ရသွားပြီပဲဖြစ်ပါတယ်ဆိုတော့ဒီ video လေးမှာတော့ဘယ်လိုမျိုးzone setting မှာ host key ကိုရှာလို့ရမယ်ပြင်ဆင်လို့ရမယ် zone host key ကိုဘယ်လိုအသုံးပြုရမယ်ဆိုတာကိုပြပြပေးခဲ့တာပဲဖြစ်ပါတယ်ဆိုတော့ကျွန်တော်ရဲ့ channel လေးပို့ပြီး grow ဖြစ်အောင် subscribe လေးလည်းလုပ်သွားပေးခဲ့ကြပါအောင်အားလုံးကိုကျေးဇူးတင်ပါတယ်